อ่ะเดี๋ยวเรียกกันดีกว่าเนาะเว้ยซ่าบ่าแล้วมาเปียเนาะมาซ่าเปียมาเลยเจ๊ก็တော့กูซวยเห็นจนเราไม่น่าดุขไปว่าเนาะปะจ๊ะบ่มาเลยเจ๊แกป่วยซ่าบ่าพี่มาเลยป่วยซ่าได้บ่อยู่เนาะป่วยซ่าบ่าพี่โอ้ ไปยิ่งเสียงลงปอดไปจ้ะมามามาคุยกันดีกว่าเว้ยจูดละบ่เอามึงไปบ้านเราแกบ้านเนาะกับเชียร์ละแกบ้านเลยไม่มาอู้งาไม่รู้เว้ยอ๋อไม่มีมาใช่ไหมเอ้ยลูกไหนก็ใส่ตัวเลย ไปบ้านที่ไหนลูกเอ้ยลูกไหนก็ใส่ตัวเลยใส่ตัวเลยเลยเอาใจไปเลยเป็นอะไรลูกเอาใจไปเลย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 เล
오, 카블루의 사베리아, 다우샤가 엄마야, 여러? ไฟดบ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 ไ
Five the bar, five the bar, five the bar, ยามอ่ะยามโอ้เบลีเลฟไฟบาเลฟไฟบาเนาะเลฟไฟบามาเลยจิโดอะนะเบลีมาเลยจิโดอะเลฟไฟบาเลฟไฟบาโซมาเวบดูนาวาเลยโซกุ3ล้านมาคู่มาเนี่ยจ้องซาโลไดวาเลยเนาะฟาไฟบาเนาะ ไฟไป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 ไ
အဘိနေပါတယ်တဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နော်ဟေးဟုတ်ကဲ့နော်ကျွန်တော်တို့ညီမရေအကြရဲ့ဒေကိုဟိုင်ဒီဟောတော့ fight 1ပါဗျာနော်ကိုဟိုင်ဒီရဲ့ကိုဟိုင်ဒီမှာ fight 1ပါကိုဟိုင်ဒီရောခိုင်းလိုက်လို့ခင်ဗျာဟာပေါင်းလို့တော့ဆက်နေတယ်ဆက်ပြီးရကျတယ်ကဲလဲဘူးမယ်ကျွန်တော်ရှင်းဝမ်းဖြစ်သွားပြီနော်ဘယ်လိုပြောကိုကြိုက်တဲ့ကတော့ကိုလည်းပြောဘာမှရရခါကြာလိုက်တော့ဘာမှရရခါကြာကိုလိုက်နေတာရှင်းဝမ်းမှာပြေးရှင်းဝမ်းပါနော်ဟုတ်ကဲ့မြတ်အခုပြရောက်နေရပါနော်ကိုပါတယ်အဲကျွန်တော်အားသာဆိုပြီးတော့ဒါလည်းမင်းနဲ့ယူတော့မယ်နော်ဘယ်ရောက်နေပါလားဟာမက်6မက်တမကောင်းကျွန်တော်တို့6မက်ဟုတ်ကဲ့ဟာတစ်ပါးယူရတော့အမှတ်ပါရှင်းပြီပါဘယ်တော့ရှင်းရပြောမက်1စစ်ပါတမစစ်ပါပြန်တော့လည်းတော့တော့ရတယ်ကြလုံးစုံစားနေတွေ့ရတယ်ပြန်တော့ပြန်တော့အမေမစားသေးလားဟုတ်ကဲ့အဲ့ပြန်တော့အခုရပြန်တော့ရတိုက်ဖို့သတင်းလောင်းတာငါလက်ထဲမှာပြောရမယ်အခုရဟဲ့တက်တက်ရှင်းလို့ရဟုတ်ပြီကိုတိရအမေလည်းမရှိပါဘူးသားပါကိုတိရမင်းလည်းတက်တက်ရှင်းလို့ကိုတိရမင်းလည်းတက်တက်ရှင်းကျွန်တော်ပြောထားမှာနော်ကိုလက်ထဲမှာရှိရပြန်တော့ဟောကသတင်းလောင်းတာကျွန်တော်၄000ပေးရသေးတယ်6000ပေးတယ်ရှိရနော်မလိုက်သမားရရှိအကုန်လုံးတက်တက်ခဏဟိုတက်တက်ထူလာတာမင်းဟိုတနိုင်ငံလုံးနဲ့ရုပ်တယ်မှာပြောပါတယ်ကွန်မန်ဒူအဲ့လေမကတော့ပါဘူးနော်ဆေးရတော့1စစ်ပါပဲနော်1စစ်ပါကျွန်တော်ကတော့ဒီမှာတသိန်းလောင်းလာတယ်နော်၄သန်းမှပေးရတယ်၆သန်းအော်မဟုတ်လေဒါအတိမဲ့ပြီးတယ်နေအိမ်မှာကြည့်တယ်တသိန်းဟာဘယ်လိုပေးကြလဲဟမ်အားလို့ယူနေကောင်းအောင်နေတော့ဟိုးကောင်းပါနော်ဘယ်နေဘယ်ရတော့ကျွန်တော်အနိုင်ကြိုးယူတိုက်ရိုက်ရတယ်နော်သဘောတရားကြာဘာလို့တက်ဝမ်းပါဘာကိုမေကိုမေ24တော့မိုးရည်ပြောဖို့ပြောပါပြိုင်ဝဲမှာလို့ပစ္စည်းအပတ်ကုန်ကျောင်းစီကလက်ကူပဲလေးကအဲ့ဒါဗတ်စားတာပါဗျာနော်ဒါလက်ကူပဲလေးဒူးနောင်ရောခွဲရတော့လက်လျှော့လိုက်ရနော်ရှုံပြလဲရတဲ့ခုချက်တွေအဲ့ဒါဘယ်လေးဆိုတော့ခုနောက်ပိုင်းရှင်းတော့ကတော့ပြန်ရောက်လာပြန်နော်ဘယ်လေးတို့ပတ်စာအောက်ခံဘွဲဒီနိုင်ဘွဲဒီနိုင်ဘွဲလည်းပြန်ဆော့နေတယ်နော်ဘယ်လေးအဲ့တော့ကွဲတယ်ဝဲတယ်ဝဲတော့အများကြီးဖြစ်ပါမယ်နော်ဟုတ်ကဲ့ပါကိုလာပြောပြီးသေးမရှိပါဘူးနော်ဘယ်လိုလဲအမတ်7ဟိုဟိုဘာ7မှာအမတ်ခုနမှာတို့ကျောင်းစရာကျောင်းတိုင်းနဲ့အခုပဲလေကပလူတို့ပွဲလဲတဲ့ရတို့ကြားတယ်နော်စပ်ကတော့ကပလူထိုးပေါ့ပါလေနော်ဆယ်ဦးပဲလေပါပါဗျကဘလူးထိုးကျောင်းလိုက်ထိုးလို့စပ်ပြီးတော့ဒီကွဲတယ်ရတော့ကြားတယ်ဗျအပင်းကြီးတယ်ကျွန်တော်ရဲ့ဒါပဲနှစ်ဖြစ်မလို့တော့မသိသေးဘူးဗျနော်ကွဲတော့ဖြစ်ဖို့တော့များနေပါဘူးဒီလိုကတော့ကြွပါပြီဗျာတော့ကျွန်တော်မယုံနဲ့ရထားအောင်ဟုတ်လဲဟုတ်ကဲ့ကျွန်တော်မယုံဘူးတော့ကျွန်တော်မယုံဘူးဗျဒါဆိုတော့တောင်းပြည့်တယ်ဒါနဲ့မဖြစ်မှာပဲဟုတ်တာယူလဲမာပြန်များနေတာအဲ့ဒီဝမ်းမှာတော့ကဘလူးကလည်းပြန်နေတော့တာကတော့ပုံစားပဲရတယ်ကဘလူးဒီတော့တိုင်းဘာဘီတိုင်းတင်းရတော့ပါတိုင်းရမင်းရလေဘာပြောလဲဒီအမှတ်တက်ဂိမ်းမမှမဟုတ်ရဘူးဒီဘယ်လောင်းလာနေလဲတော့တသိန်းလောင်းလာတယ်လို့ငါ၄သန်းပေးရတယ်၆သန်းချန်ပေးရဒီဘွဲလေခုဘွဲလေဟုတ်တယ်ပြန်လာဟုတ်ကဲ့ပါလားမင်းကိုပေးမယ်မင်းညကျလို့စကန်နဲ့မှကြောင်ကြပါလားညကျရင်မှပေးမှာလားအခုပြန်ပါဒီဘေးရောက်နေတယ်တောင်းလို့တောင်းလို့ငါပြောမှာနိုင်လို့တလုံးပြောဟုတ်ကဲ့ပါကိုနေလွယ်စိုးရေကျိုးလို့ချောင်းလေးပါไล่นอกเหรอวะโอ้บาลุกขอละเลยวะเอ้ยวะไอ้บาเนี่ยนะเจ้าอาบัวลาไปป่ะล่ะวะไอ้บาปะเนี่ยไฟดิไปเนี่ยโจดาโหไล่เนี่ยมาตกก็มาเลยอ่ะเบลลี่โอ้เบลลี่เอลี่เนี่ยโหอ่ะดิเอ้ยเนี่ยเนี่ยเนาะตันเอาถั่วได้ไล่ล่ะเออเนาะก็ไล่ล่ะเบลลี่อ่ะเนี่ยโอ้อยู่พี่ชั่นใจอ่ะเบลลี่บ้ามาลงไม่ได้หรอအဲ့ဒီအိုးလေးကိုကျွန်တော်ခေ့ကြပါလေ။အဲ့ဒါကျွန်တော်ဟုတ်တယ်ကိုဘိုးကိုလည်းမပြုတ်ကြနော်။အားပေးပါပါ။လေဓာတ်လည်းမထိပါနဲ့နော်။ကျွန်တော်မှဘာတူတူပဲလို့
ဆယ်ပြီးအပေးတော့ဟောပေါက်ပြန်ပြီပေါက်ပြန်ပြီနိုင်ဝဲဖြစ်သွားပြီနော်နိုင်ဝဲကဘလူးရဲ့စာပစ်တရတော့တောက်လျှောက်ကိုပေါက်နေဗျဘလူးရဲ့စာပစ်တွေမှာနိုင်ဝဲဆိုတော့အခုနောက်ပိုင်းမှာငါးပိတ်ရှိကနေကိုစာပစ်တွေတော်တော်ကောင်းလာတယ်နော်ကဘလူးတေးနေရတာရောတွေ့ရတယ်ဗျာလူဒီလာမပေါက်တယ်လို့ခါကတော့ကျွန်တော်ကိုမက်တပတ်ပါလူဒီလာမပေါက်တယ်လို့ဟောလူဒီလာတော့မဟုတ်လားဘာသာပြောတယ်လို့ငါလေရထောက်ပြဒီမျိုးကြီးမင်းကကစားသမားလေကွာဘာလို့မသိချင်ပေးရလို့မင်းယုံကြည်မှုနဲ့ခက်ဘာလို့ကငါပဲလေအဲ့ဒါမှမဟုတ်ဘူးဟောမကတော့ကိုမက်တပတ်ပါအတိုင်အဲ့ဒါကဘလူးวะဟုတ်ပါဘူးအမက်တမက်ဝမ်းနိုင်ပါလားဝမ်းနိုင်ပါလားငါလေးဆွဲတာလေဒီတိုင်းရ Sorry ဗျာကောက်ကိုတိုက်လိုက်ပြီဘုံမင်းကတော့ဒီနေ့ဖုန်းပေါင်တာလည်းမဟုတ်ပြတော့အဖုန်းနှလုံးမှာရောင်းပါရတယ်ဖြစ်ပါတယ်နော်အာဖေးဆိုးပွားလေတခုပဲလေပေါ်ရတယ်ရိုက်လိုက်တာနော်တဲအေးလေးတွေတော့အမက်ကတော့โอ้แม่ตําบะแล้วแต่ดูรู้ซ้ําได้แต่เท่าไหร่เนี่ยเนาะเฮ้ยนี่ดาดิเฮ้ยကျောင်းဝမ်းမှာစလိတ်လေးပါလေအပြင်ထုတ်တော့လေရပါဘာလို့လိုက်ပါ့မလားဥစ္စာငါ6ပေါင်းမျိုးထုတ်ပြီးပါနဲ့ကျောင်းကပါပါဘေးချုံရတယ်တန်းလို့ပြီးမှမင်းအဲ့လိုမျိုးကမကြိုက်ဘူးဒီပဲပါရအများကြီးမသိဘူးဘယ်လိုပါပါအများကြီးပါတယ်ငွေသားဖေးပြီးရောရေလောတော့စလိတ်တောက်ဖို့တော့မရှိတော့လို့စလိတ်တောင်းတောက်လို့ကျင်းငင်းနေပေါ့နောက်နေစောက်ချက်ကိုဒဗလက်ပွဲရကွာအောက်တာဘောကိုလေးလို့ဆိုရင်ကိုကိုလည်းပါကိုမင်းအိမ်မှာရောင်းရတော့မယ်ကိုကိုရောပါပါရောငါမင်းကြီးကမင်းလေးတော့တော့မင်းကိုဝင်းနေပြန်လို့ရတယ်အမေကြီးပေးမင်းအဲ့ကျွေးရပိုက်ကငါးပင်းနင်းဖို့ကငါးပင်းရှစ်ပါမင်းကဆက်ကရင်းတယ်မကြီးလို့ဆိုငါမလေးတော့ကောင်းမတော့ဝင်းနဲ့လွယ်ပေးပါကေဘေးကေဘေးရှိတာကေဘေးမရှိတော့ဝင်းနဲ့လွယ်ပေးရဲ့ဟုတ်ကဲ့အဲ့ကောဟုတ်ကဲ့တဲဦးကငါမရှိလို့ရောညာစော်နဲ့အိပ်ပြောဟုတ်ကဲ့အဲ့အချင်းညိုပြောင်းကွာမတူတာပါအမတ်တူလက်ဖြစ်သွားပြန်နော်တူလက်ပါတက်တလုံးအမတ်တဘလူးတို့ဆယ်မှတ်ပါဟုတ်တယ်မလို့ရင်အားဘာမှမဖြစ်ဘူးဒါလေပွဲမပြီးမရှိမင်းတို့မစုံသေးဘူးတူသားတာဆလာမတ်တို့မပြီးမရှိမစုံသေးဘူးမင်းတို့မကျူးသားပိုက်မအများကြီးဘူးဘာလဲပါနော်ဘိုင်းရေဖုံးပိတ်မယ်မိပြီပတ်တယ်မလီမပြေဟာပြန်တော့ရဲ့ကံကောင်းခြင်းတွေအဆင်းလုံးတော့လာမှန်လား။ဟောဦးလေးမတိပါနဲ့ရက်ဆက်တယ်နော်။ကိုလာကိုလွင်မင်းတို့ကိုလာတို့လည်းအဆင်းရယ်။ဟုတ်ကဲ့ဗျာနော်ဒီနေ့ဒီနေ့ကပတ်တော်ရှင်ကိုမင်းကအဲဒါမှအဲဒါမှမိခိုးတိတ်ပြီဗျာနော်။အဲဒါမှကျွန်တော်ပပပါပါလိ။အမတ်မကတော့သူတူးတက်မောဒါလေးအမတ်ကွာလေးကျိုးသားပိုက်ကွာအများကြီးရှိတယ်ကားလေးကျိုးသားလေးအမတ်ချောလေးခဏပိတ်ခဏပိတ်ဘယ်လိုလုပ်ရလဲမဟုတ်ပိတ်ကမဟုတ်ပိတ်ဆက်ရပိတ်ကောင်းနေဗျာဘယ်လေးရဲ့ဘဝလဲဘလို့မှမထမ်းလို့မရဘူးဖြစ်နေတာနော်ဘယ်လေးရဲ့ဘဝလဲပြောပါလေဘသူ့ကိုစိတ်ဆိုးနေလဲမသိဘူးစူပုတ်နေမှာဗျာနော်တအိမ်လေးရိုက်တာအိမ်လေးရံဖြစ်လာလားမသိဘူးလက်တူးပါနော်โอ้คุยพี่โอ้ตะบ้าคุยวินจิโร่ไปจ่อยจ่ะเนาะเอ้าหลอวินจ่ะเนาะอะกาถูกดิวินจ่ะอ๋อแกมาโกนเม้นด้วยเอ้ยอ๋อโหยมาแต่พัวบ่าวะครูบ่บ่าวงาโซเล่ไม่ใส่พัวแหละครูรอบนี่นะเม้นเว่เหมี่ยวไปแค่แต่ถามเปียวเว่ยဟုတ်မလူကတည်တည်လေးဘယ်ကအားရထွက်လာတာလဲ။အားလုံးပဲအမတ်ကတော့ကျွန်တော်ကဘလူးဆယ်ကျွန်တော်က6ပေါင်းပေးလိုက်တော့ပြောလိုက်ပါပါ။ကျွန်တော်6ပေါင်းပေးလိုက်တော့တဲ့။အမဟုတ်ပေးတဲ့ဒီတည်းမကြည့်။ဟုတ်ကဲ့ပါကျွန်တော်ပေးတယ်မကြည့်ဘလူးဆိုက်ပေးလိုက်ပါဗျာနော်အားလုံးခလုတ်ထားပါလိမ့်မယ်အကောက်ရ။ဒါဘောကွာရည်ကြီး။အာလာဟေးတန်းပိတ်နေကြတယ်ဟာပဲပြပြကျွန်တော်တို့ဒီပတ်ကျော်ရှင်ဝါနာရှင်မျိုးလေးဒီကသားသမားတွေကိုဟိုအပေးတာကဟိုရှောင်းလာနိုင်တာတစ်ခုကိုကြိုက်တဲ့ကသားသမားအပေးရတာတာမျိုးရှိပါတယ်3တက်ပါဗျာနော်
တို့ဦးစီပါပါသွားတာလားတက်တက်ကြီးကြားနေရတယ်ဟုတ်တယ်ဗျဦးစီလည်းပါဗျာနော်မန္တလေးကသားသမားတွေကြောင်းကောင်းမျိုးကိုရောက်ရှိနေပါတယ်ဟုတ်ပါတယ်ဟောမန္တလေးမှာဆိုတော့မန္တလေးကသားသမားတွေဘယ်လိုပုံစံမျိုးနဲ့ပွဲထွက်လာမလဲဆိုတော့ဒီလိုပြီးဒီချင်းရပြီးဘယ်လိုကျောင်းဆောင်ပွဲရှိရလဲဒီဘက်ကကျွန်တော်တို့ကျောင်းကောင်းရေးပွဲကြီးဖြစ်တာရှိတယ်ကျောင်းဆရာတို့အားနာပါတယ်ခဲဖြောင်းဘာလို့မကြည့်ကြပါနဲ့โอ้บราโวเดลี่ผัวเลยย้ายเลยตาเนาะบอลตลอดเสื้อนี่เดลี่โซกูเลยครับไปดีกว่าครับเนเน่เจอกันจะต้องเนี่ยเอาเลยตุยอ่ะมารู้แล้วสิรอซาเปไดอาเนี่ยพี่รออม่าริกระเส็ดกระเส็ดผิดๆนี่โหลวะအမေကျွန်တော်တို့ဖတ်တန်တို့၃မှတ်ကတ်10မှတ်ပါဘယ်ကုန်မဲဝင်မယ်တဲ့ဗျာနော်ဟုတ်တယ်ဒါလုံးလုံး10ပြန်လောက်ဟောရအောင်ဒါလုံးလုံးအန်ကောဟေးဟေးကီလက်ပြတော့ကဲ3လက်ဖြစ်သွားပြီနော်ဟုတ်လဲ4လက်ပါတစ်သားရဲ့စတင်တော့တော့ကလုံးထပောက်တော့ပြန်ပြီဗျာတစ်သားကြီးပြန်တက်ဝင်လာတာတွေ့ရတယ်ဗျာ4လက်ပါဟုတ်တယ်ဒါလေးပဲဖတ်တန်တို့နိုင်နေခြင်းနဲ့ပဲနော်ဘာဖြစ်လဲဆိုဒီဘက်ကပြန်လာလောင်းလောက်လို့ပါဖတ်တန်တို့နိုင်နေခြင်းနဲ့ဗျာမတူလို့เฮ้ยเฮ้ยပဒေဝပဒေဟောတော့အိုးကြီးဟုတ်ကဲ့ပါ QIP ပြန်လာပေးဆိုရင်ကျွန်တော်တို့ live မလုပ်တော့ဘူးဟုတ်ပါပါနော်ရုံမကြိုက်ဘူးပါလက်ဖို့ပါရထောင်ပွဲရှိရနော်ရထောင်ရဲ့ဟိုရာရဲ့ဒီလေမင်းလို့ပြောပြောမင်းလောင်းမလို့လောင်းမင်းဟိုဘက်ကလောင်းဟိုဘက်ကလောင်းမလို့ပြောရထောင်ရဲ့ဟိုရာကဲလက်ခုပဲပြီးပါပြီဗျာဟိုကောင်းပါကနော်ဘယ်လေးရလဲကောင်းကပ်ဘူးရလဲကောင်းဘယ်လေးရလဲကောင်းကပ်ဘူးရလဲကောင်းတော့ပတန်တို့ပြန်တော်တို့ကုန်ပြီကြတော့လိုက်ကွာကြောင်းကြတို့ဘက်ကတော့ပါကုန်မင်းနဲ့ကတော့ဒါကြီးလည်းဟုတ်ပြီပါရဲ့နော်ကုန်မင်းနဲ့ကုန်ပါတယ်ကျွန်တော်ကဘာဖြစ်လို့မင်းအကွက်ဆက်တာလဲမေးတော့ तू ကသူ့အယောက်ကရင်းနေထွက်နေလို့ပါတဲ့ကောင်းနေဗျာတတားကြီးသိလို့စီအဲ့တော့4 11 မှာ1 မှာ4 11 11 4 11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  โอเคกูจะดูอ่ะกูโหอ่ะเนาะโหอ่ะกูก็ได้นะตรุดีป้ายโชว์ออนไลน์ชินดิโหอ่ะบ่กูจะไม่ไปจะไปโชว์จังบะดิกะกะลาตะลาเปี่ยวมีจาชื่ออ่ะฮะมีจาแล้วป้าจาแล้วฮะอ่ะเดี๋ยวมีจาชื่ออ่ะแล้วก็บอกไปเลยคือมาสุบาสุมีจาป้องแม่บ่ป้าป้ามีจาตุ๊กกะเย็นโหกะลาเนี่ยตรงนะชื่อเลยจ้ะมีจาก้าวมีจาไอ้เมเจอร์ก็มองว่าป่ายไม่ขึ้นเมเจอร์ตะคู่ชื่อมาได้ป่ะเมซามะเนี่ยไฟเตอร์ซื้อเมมาเมเจอร์พอวาเมเจอร์ได้ครับได้ครับก้องเช่าตอบอยู่กวนเองกวนซะแล้วซาไม่ได้อ่ะฮัลโหลกูเนี่ยเมเจอร์ตะคู่ชื่อป่ะกูเนี่ยเมเจอร์แล้วมาวนละไอ้ลงเนี่ยมีอ่ะมั้ยป่ายได้อ่ะไฟเตอร์มาซื้อชื่อแล้วกูบะเกเมเจอร์กูบะเกเนี่ยไล่เปี่ยวเนี่ยเออฮัลโหลเมเจอร์ตะคู่ชื่อป่ะกูบะเมเจอร์แล้วมีป่ะโอเคป่ะตะไคร้เนี่ยก้องเนี่ยเปียเนาะตะไคร้สูงๆคือตะเกว้างๆมาตะเกก้องเนี่ยครับมาเนาะแกซับก็ไปนะซับไปคนซับไปเอาไปตะไคร้เข้ามาขัดเลยเปียเนาะตะไคร้อยู่ปลายนี่เนเน่เต็มเลยเต็มที่ชุบเลยครับแกเนาะมาชื่อเลยเอ๊ะเดี๋ยวเราจะเอาโหเข้ามาแล้วโอเคป่ะเจ้า5,000เจ้าตะไคร้นี่ขึ้นกันนะเอ้าบัวไม่จริงปิดได้หรือไม่อ่ะโอเคครับโอเคอลูยีเสร็จแล้วนะครับโหดเลยเนาะเออเดี๋ยวไปดิ This is the back อันนี้ก็ได้ครับชุดจีชุดจีเปล่าครับชุดจีโอเคมีสตรีกาลาลาก็รู้ว่าส่งไปแล้วโอเคเข้าไปแล้วเบรดี้ก็ใส่แล้วคือเนี่ยน้านี่ก็ป้นซ้อมแล้วตัวงงมากเลยนี่ตึกใสๆใช่ไหมพยาสแกนมาเตียตั้วอาถุงนี่เนี่ยน้านี่อ่ะจะได้จ่อยไม่ชื่อกูชอบดีได้เนี่ยมาแล้วเนสุมาเฮ้ยเบรดี้เดี๋ยวก็จะย้ายชื่ออะไรกันเนาะတော့ကြည့်လို့ရတယ်ဗျာ။ဟဲ့11မှာတက်မှတ်ပေးလိုက်ရပြန်နော်။ဒါတော့ဒီဘက်ကတသားကြီးတော့9မှတ်။မ
ဒါလူတွေကစက္ကမဲ့ဆိုရင်ကေစီးတာတွေမှာကျွန်တော်တို့ကတားရုပ်ဖတ်ကြရပါမယ်နော်ဘာမှမဟုတ်ဘူးဘာလို့လဲဘာမှတလည်းလုံးကောင်းဘူးဟဲ့ဟဲ့လို့တော့ပြောနေတယ်ကျွန်တော်ပြည်ထဲမှာရှိတဲ့လူတွေကကျွန်တော်ရဲ့စိတ်အတိုင်းလဲရှိတဲ့လူတွေလို့ပဲကျွန်တော်သတ်မှတ်ထားကြ။ဒါပြည့်ပြီးတော့အတွင်တူမအဲ့လိုဆိုတာလေ။ကျွန်တော်ပြည်ထဲမှာရှိတဲ့လူတွေကျွန်တော်စိတ်ကျွန်တော်အတိုင်းပဲရှိတဲ့လူတွေပဲဆိုတော့သိပါလေ။ကျွန်တော်ပြည်ထဲမှာရှိတဲ့လူတွေအကြီးအကဲတွေကိုခံလို့ရတာ။ကျွန်တော်မိသားစုကလည်းခံရတာ။ဟာကောင်းပါတယ်တကလူရဲ့။ဆက်ဝဲလား။လည်းဦးပဲလေလား။ဟာမာဘာကြပါကိုဝနာဆာနေခြေလိုက်တယ်ပါလေ။ဒါရရဘာပေါ့လူတို့ဖြေတာ။ဟုတ်ပါပြီ။ပိုက်ထွက်ပါလားဗျာ။ဟုတ်ပါပြီ။ဘာလဲ။လေဗယ်မှာ။ဟုတ်ပါပြီ။ဘာလဲ။ဘာလဲ။မေဂျာကလာတော့ကြာမှာမေဂျာကိုရှိရမှာ။ဟုတ်ပါပြီ။အဲ့ဒီမေဂျာလည်းရောက်နေ။သူ့ဘာသူ့ဘောပဲရရပါပဲရရ။မင်းထန်းထန်းလို့ပြောနိုင်ရမယ်။အဲတကယ်လို့အဖေးဆိုလို့ချင်းလည်းမေရိုက်ဆန်းကိုပြောနိုင်တယ်နော်။အဲ့ဒါမှမဟုတ်မေဂျာလို့ပြော။မေဂျာလည်းရောက်လို့။မင်းပါဆူပါ။ဘာလဲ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 ။မေဂျာသွေးပါ။ဟောမေဂျာလေးကိုမေဂျာပုံမေဂျာလာခုရွေးတာ။အဲ့ဒါကိုဒီကိုကြောက်လို့ပါတယ်လေ။ဘာလဲ။ဘာလဲ။ဘာလဲ။ဖြစ်လေဗယ်မှာဟာဘောက6မှတ်ဘယ်လိုလို့စက်တက်မှာပါကနော်တအိနေတော့အမတ်တက်လာပြီကောင်းလေဟဲ့တာကြီးရဲ့ဆက်ဝင်လာတော့တွေ့ရရောလေဗယ်ဖြစ်လာရောတာကြီးရဲ့စပစ်ရတော့တောက်ဆောက်ကိုတော့ပေါက်လိုက်ကြကဲ360ဘန်းနဲ့ပပါတော့ရှင်ထဲမှာရေခုံတန်းလေးနည်းနည်းလေးပြန်မြန်လာရောစက်တက်မှာ7 11ကျောဒီကြည့်ရပါမယ်ပြန်ကြည့်ရမှာပါဘာတွေကတော့ဟုတ်ပါပါဟုတ်ပါအပိပါဟုတ်ပါအပိရတော့မနိုင်ဘူးရေပြောဘူးကောဘယ်လိုဘယ်လိုအပိလဲဒီကကဟိုကဘောတော့ဝါသနာနဲ့အပိကိုခုပါပဲဘာမှမလုပ်ပါဘူးကျန်လာတယ်ကျွန်တော်ဆိုရင်အခုချိန်ရှင်းကတ်လို့ရှိရင်ကျွန်တော်ဘယ်လိုလုပ်အားလက်ကကြီးခက်ခတ်ပါလေကျွန်တော်မကြည့်ကြပါဘူးအဲ့ဒါကတော့ဒီလိုပဲနော်ကပ္ပစီချေကျပလူတို့ကစက္ကမဝိထားတို့ခဏမှာပါဟာကိုမေးအဲ့လိုဘာကလေးသူကဟောဟောဟောနဲ့ပြောနေပြောနေပဲရိုးချဲဆိုရဲကောင်းဘန်းပြီပါဘာလဲလာလာအမရပြီးအစပဲဒီလိုဟဲ့ပြီးရဲဟဲ့ဟာတော်ပါရောတကကြီးတိုက်ရဲ့ဆယ်ချင်းရလေးတိုက်ရဲ့တစ်ချင်းဒီကဲပေါင်းလို့ခဲ့ရဗျာနော်တော်ပါဘာဒီဆိုပါလားကတော့ဆယ်ပြီးအသေးပါပါမလို့လေအတိုင်းကိုစောင့်ပြန်ရဗျာဆယ်ပြီး11မှာမော်ဆယ်ပြီး11မှာဆယ်ပြီးပြန်မှာမီးရိုးတဲ့အခါကုတိမပန်းသေးဘူးလားတိုင်းစာပြီးဖြတ်တည်သွားတော့လည်းတွေးရတယ်ဗျာနော်လဲပါဆယ်ပါမှာ17မှာပကံတဲပေးတာပြီဒီတော့ဘယ်လိုဒါပဲပြန်ချိန်လေဗန်ဆယ်ပါမှာအလေးပဲဆယ်ပါမှာဆယ်လေးလေးပဲမှာကျင်းနေအဲ့လေမှာပြောသလိုပဲအိတ်ဖက်တင်းက15မှတ်မရောက်မရှဲကျွန်တော်တို့တစ်ဖက်တင်းကကြိုးစားပိုင်ွက်ရှိပါသေးတယ်စိတ်ကြကြပြီးရှုပ်ပြီးမယ်ဆိုတော့ကျွန်တော်တို့ကိုင်းတဲ့ကိုမဝင်ပါနဲ့အဲ့ကျွန်တော်ပြောပြမယ်ဘာမှမဖြစ်ဘူးအခုလည်းကျွန်တော်ဖမ်းလိုက်ပါဘယ်ဟိုကြောက်ကြီးကြီးပါတော့အိတ်ရပါတော့ကျွန်တော်တို့ကိုယ်ဆိုရင်တော့တာယီအမတ်တက်တက်လာရောအိတ်အလဲပါလေးကြောက်ပါပြန်လေအသက်ဝင်လာရင်တော်တော်လို့ပဲစကားမှမရောက်ချင်းစူးစားပိုင်နေရှိပါလိမ့်မယ်။ဒီဘက်ကလည်းစကားမှမပြေမရှိစကားအောက်ကိုချော့လို့မရပါဘူးနော်။ပရန်ဆဲမ်းကလေကွာတာကြီးအဲ့တော့။အမေဒေတာအိတ်ပါနဲမပန်းလို့ဘယ်လိုလုပ်စကားမှဒီဘက်ကအတန်တော့ရှင်းမှာပါနော်။ပရန်ရော့နေတယ်။အဲ့လိုလည်းပြောလို့မရဘူး။ဖယ်လေးကပွားတယ်ဆယ်လို့မရဘူးနော်။ဒီကပလူရဲ့စပရီယာလည်းခုနကဘက်မှာတော်တော်ကောင်းလာတယ်ဗျ။
ိတ်ချင်းရနေပြီးတော့မတော်အိတ်ဖြစ်သွားရနော်တမတ်တက်သွားတယ်ဘယ်လိုသွားပြန်ဖြစ်လဲမတ်ကျွဲအိတ်ပါဗျတိုက်ယူနော်ကျွဲအိတ်ပါအများကြီးလေသူလာတာဖိုက်ဖိုက်ကျွဲအိတ်ဖြစ်သွားပါရဲ့နော်တော်ဦးပဲပြောနေအတိုင်းမိပါဗျာတော့ခက်တော်ဦးကောင်းလည်းမဘန်းသေးဘူးကွာအိတ်ကျဲပါပဲဗျာတော့အိတ်တူပါအိတ်ကျဲပါဆာလေချိန်အိတ်ကျဲပါဟုတ်တယ်ကိုမျိုးကြီးတက်တက်တော့ပါလာနော်မော်လမြိုင်တက်တက်ကျဲပါမော်လမြိုင်တက်တက်တော့ဒီမှာမအောင်သေးဘူးကွာကဲပါလာပြီကစေကဲနိုင်ကျွဲပါနိုင်ကျွဲပါဘယ်လိုစကားမမရောမရှိစူးစားပိုင်ဝရှိတယ်လူသားလေးရဲ့ဒီတော့ဆိုးလိုက်တော့ဘယ်နေရာမှာလဲဆိုမြည်ပြီးတော့ပါနော်ဘိုးမဲ့ကမ္မကဘိုးကဘာလို့ဘာအိုက်လို့ဘာလို့နိုင်ရတော့ရတော့ရုပ်ကဘိုးတော့တကယ်ကိုပဲဘိုးမဲ့ကမ္မကတော့ပြောလို့ရဲစူးစားမှုရဲ့ဇာလက်နဲ့ဒါလေးပို့စားမှုရဲ့ဇာလက်ပေါ့အဲ့ဒါကြီးကဘသူတွေမလို့ခံစားရတော့ဘူးပွဲမှာတော့ရှိရှိပြေးရမှာပေါ့လေမှန်တယ်ဒါကတော့ဒီခရိုင်ရိုးရဲ့အိမ်ချော်ပြီးရှင်းရှင်းလေးကဘာလို့ဆက်လာလဲဘာလို့ဒီဘက်နေပါလဲဒီဘက်တွေ့ပါအေးလေးလေးကိုဘာလို့မှာဘယ်နိုင်ပါအဲ့နိုင်ပါအဲ့ကျွဲနိုင်ပါတွင်းနိုင်ပါဗျာဒါပဲတရားစီတာဟမ်မင်းဘာစုတော့လဲစင်အိမ်မှာစင်ကြီးကြီးရက်တက်ပြီးစုတော့စင်သေးသေးလေးလည်းမရဘူးနိုင်ပါ့ဟေးသမရာမလာဟုတ်နိုင်ပြတော့လေနော်ဟိုတော့မိရဆွေးဖြစ်သွားတာဟုတ်နိုင်ပြတိုင်ပဲနော်ဟဲ့ကျွန်တော်မကတော့ကတော့လူကြီးရပါကြီးရနော်တိုင်းပြတာချက်နိုင်ဖြစ်သွားပါပြီတော်ပါဘာ sorry ပါကြာချိန်ပြပါမယ်ငါကိုင်းရမလို့ဘူးတော့ငါလည်းမလဲမတန်တဲ့ဟုတ်လားလိုက်ပါရှုံးလေးပါဗျာနော်ဟုတ်ပဲရောက်ရောက်ပိုက်မရောက်ရောက်တော့လို့ပဲ15မှတ်လိုက်ပါဒီမရှိစူးစားပိုက်ရှုံးဘောလုံးကဘာသာဆိုနေလို့လဲဟုတ်တယ်ဟိုဆောင်ကြီးကောင်းတယ်ဟုတ်ပိုက်ထောက်လို့တော့လုံးမပါဘူးဟုတ်ဆောင်တော့ပိုက်တော့တော့ပါမင်းကမပြေရှင်းနဲ့တကယ်ကြီးကပြောတာဘူးဆိုအမားနဲ့မกินဘူးလို့ချက်ပိုက်ချက်ကဘူးရဲ့စပီရီယာလဲပိုက်ထောက်တွေကြီးထိုးတယ်နော်ပိုက်ထောက်ဒီကိုရှင်းနေဆက်ကြည့်မခိုင်းသေးဘူးမခိုင်းသေးဘူးချိုးသားတာဘာမကြည့်ဘူးကဲအမတ် 9 point ပါနံပါတ်2ရဲ့စာပစ်တရားလည်းတကယ်ကောင်းမွန်တယ်လို့ပတ်တရဲ့အခုချင်းတွေကလည်းနည်းနည်းအမှန်များတယ်ဗျာနော်အမတ် 9 ဖြစ်သေးပါဟိုကရရတယ်နော်မျိုးပဲအားလေးပြအမတ်ပိတ်လိုက်ပါ white 9 ပါပိတ်ဆိုးတယ်ပိတ်ရပါไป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 ไဒါရတဲ့ဟာနဲ့ဟေကနေပဲနော်ကပလူထောင်လို့ဒီပေါ်မြောက်မြန်အားလုံးကဂိမ်းပြီးတော့သတ်မှတ်ထားတဲ့နေသားပါတဲကူပဲလေးရဲ့အမှားကြောင့်ဒီထဲမှာကိုတဲ့ပြပြပေးလိုက်ရအောင်နိုင်ပေါ့နော်ဒီထဲမှာကိုတဲ့ပြပြပေးလိုက်အောင်နော်ဟောင်းတော့ဒီမှာလည်းမကောင်းဘူးတော့အဲ့လိုပဲတစ်ခါတလေကြာရင်ညော်လဲတလို့ဖြစ်မလာဘူးဆိုရင်ထောက်ပေါ့လေမစိတ်ပေးချင်တာပေါ့အဲ့မစက်မပါအဲ့လိုမကြားတဲ့ဖူးလာကားလေကျောအမေနိုင်ပိုက်ပါဘောဘောလေးကူပဲလေးရရတာမဝသေးလို့တဲ့ကြာနော်နောက်တစ်လုံးတော့ဖက်ရိုက်ရှင်းလဲဆိုလို့ပါနိုင်ပိုက်ပါပိုက်နိုင်ပါဗျာနောက်ဘက်ကနောက်ဆိုရင်လည်းပြန်တော့ပြီးရင်ကောင်းမယ်ဒုံဆက်မလားအော်ဟိုကေကနော်ဒါလေးဘာမျိုးရအောင်နိုင်ပွက်ပါစကားနဲ့မပြေမရှင်းမရှုံးသေးဘူးဒါလေးပြန်ပေးရနော်ဆုံးမပြေးနဲ့ဂျိုးသား
ยายป่วยมั้งอ๋อแมสซี่ไม่ปีนี้พี่ก็เลยเนี่ยโอเควะกูไปไอ้ไอ้ไอ้ตัวจ่ายเลยกันเนาะป่วยไหนมาเราพูดเรื่องอ้าวเว้ยเปลี่ยนแล้วเปลี่ยนแล้วเปลี่ยนแล้วมาเลยนี่ครับนี่ครับลูกอะไรอ่ะคุณดีฉันเอาไปโยเช่แล้วก็อาบีอย่างนี้คุณยายจะมาได้ควายอยู่ไหนป่วยมาเดี๋ยววันนี้จะเดี๋ยวคุณยายจะมาได้แม่ไหนป่วยมาตายตาเป็ดแก่ยาไทยอ่ะเฮลี่เจบีดาวีต่อเลยก็ป่วยไหนมั้งเดี๋ยวนี้ดาคุณอาตะโลตะโลไปได้ยังไงเลยส่วนเนาะไปเคไม่ย้ายเคอยู่ส่วนเนาะควยอ่ะลงเกแต่งานนี้เราก็นี่พี่ส่งต่อกันดิถ้าทําไม่เหรอต่อเลยเนี่ยตายแม่ไหนควยสวัสดีแกย่าท่าคุณยิ้มยิ้มดูอ่ะโยกี้แจ๊ดที่เนี่ยถามมาดูที่ตัวไหนเนี่ยดูมากเอาหน่อยป้าอยู่ตั้งแต่กูป้าเว้ยแล้วว่าย้ายมาไหมย้ายดอกแคมป์ดีกว่าไหมแม่ไม่รู้ก็ย้ายมาตายก็ได้เนาะเราเว้ยมันเลยทีเว้ยพี่เจ้าเจ้าเสียยี่พอดีเอ๊ะเจ้าเอ๊ะได้มาเลยเจ้าเอาเขาอยู่พอดีเขาอยู่เออเดี๋ยวเขียนมาเลยเสียอยู่เราไม่เป็นหัวผมไม่ต้องเจ้าเสียอ่ะฉันมาได้ยังมันเนี่ยใช่ไหมเราอายเลยเสียแล้วบ้างมันปีบอลปีบอลเป็นยังปีไหนมาเลยเฮ้ยเราเป็นยังมาผมไม่เสียเลยเนี่ยเสียพี่ซงไปแล้วเนาะประมาณไหนประมาณพี่ว่าอ่ะอะไรกับบลูก็แล้วตัวเองแก15แมตช์10แมตช์เนี่ยกับบลูแล้วอูเบลีก็แล้ว1-2เกมมาแล้วอนันต์ยัดชูจาขึ้นไปเนาะได้หมดชิวอัพเดทวันละ